ဒီဆောင်ဘောက်ကကြတော့ကျွန်တော်တို့နေတိုင်းကြားနေရတယ်ပေါ့နော်ကျွန်တော်အဖေအမေကျွန်တော်တို့တင်ငွေချင်းတွေကြတော့ဒီစိတ်ပေးကြထဲမှာနေတိုင်းပုံနေရတယ်ပြင်းနေရတယ်ဆိုတော့ကျွန်တော်နေတိုင်းဖုန်းပြောတိုင်းကန်ဆာချက်တွေကကျွန်တော်သိတယ်ပြီးတော့နောက်တစ်ခုကဒီ COVID-19 ကာလအထူးတန်းပိုင်းမှာဒီ internet picture space ဆိုထားတယ်ပေါ့နော်ကျွန်တော်တို့အင်္ဂါဖေမေရောကျွန်တော်တို့တင်ငွေချင်းတွေရောကျွန်တော်တို့အဲ့တိတဲ့မိတ်ဆွေတွေရောအထူးသဖြင့်ရခိုင်ပြည်နယ်မြောက်ပိုင်းနဲ့နေပြီးတော့ဒီ player data မှာရှိနေတဲ့လူငယ်တွေကဘာမှမသိချဘူးအမကျွန်တော်တို့ຢာကဆိုရင်ကျွန်တော်ပြောတယ်ဒါကိုရိုနာဗိုင်းရပ်စ်ဆိုတဲ့ဟာအဲ့လိုမျိုးဆိုမျိုးအသုံးလို့လည်းမသိဘူးဒီယောဂဘောကတယောဂလာတဲ့ယောဂဘောဒီယောဂဘောကိုကုသဆင်ရင်ဆိုရင်အရက်တောက်ရတယ်ပြီးတော့ဒီအဲဒီဘီဘာလဲဒီဂျမ်ထူပြီးတော့တောက်ရတာတော့ပြီးတော့ငရုတ်ကောင်းတော့ပြီးတော့ထူပြီးတော့တောက်ရင်ကောင်းတာတော့အဲ့လိုမျိုးဆိုမျိုးထန်ကြတာဆိုတော့ကျွန်တော်တို့ຢာမတူရောအဲ့လိုမျိုးဆိုမျိုးတောက်ဖြည်းတဲ့ဟာရှိတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ရွာနဲ့နင်းနင်းလေးမှာနေပြီးတော့စိတ်ကွေးတွေဖြစ်တယ်ဆိုတော့နင်းနင်းအဲ့လိုပုံစံမျိုးကန်ဆက်ရှင်တွေကရှိတယ်ဆိုတော့ကျွန်တော်ကအဲ့ဟာစတာပေါ့နော်နောက်တစ်ခုကဒီပြင်မဖက်မှာပေါ့နော်ဗမာကျွန်တော်တို့ရခိုင်မဟုတ်ဘူးねအခြားဒေသမှာအာဒီ COVID-19 နဲ့ဖြစ်တဲ့တော့အလားအလာကန့်သက်တယ်အကြောင်းတွေပါတယ်ပိတ်တယ်အကုန်လုံးပိတ်တယ်လူငယ်တွေက online platform ကိုရောက်လာတယ် online platform ဒီလူငယ်တွေအတွက်စာကြည့်တဲ့ဖြစ်လာတယ်အာဒီ learning center ဖြစ်လာတယ်တော်တော်ကျွန်တော်တို့ရခိုင်လူငယ်တွေအတွက်ကျတော့ဘာမှမရဘူးဆိုတော့ဘာမှမရှိဘူးသူတို့ဘာမှမသိဘူး zone application ဆိုတော့သူတို့ရဲ့အရှင်ကတော့မသိဘူးဖြစ်နေတယ်ပေါ့အဲလိုပုံစံမျိုးတွေရှိရဆိုတော့ကျွန်တော်ကအဲ့ဟာစပြီးတော့ဒါကိုကျွန်တော်စရေးတာပေါ့နော်ကျွန်တော်တို့အာဒီ cancel ချက်တခုလည်းမဟုတ်ပဲကျွန်တော်တို့ဒီမှာဖြစ်နေတဲ့ဟာတော့ဆိုပြီးတော့ကျွန်တော်စရေးတာပေါ့အဓိကကျွန်တော်အနေနဲ့ဆိုရင်ဒီတဒန်း information အချက်လက်တွေမရတာပေါ့နော်ကျွန်တော်တို့တဒန်းဒီလောက်ရှင်းပြနေတဲ့ဟာမှာတဒန်း information အချက်လက်မရှိဘူးဆိုရင်ကျွန်တော်တို့မျက်လုံးကိုပိတ်ထားတာနဲ့တူတယ်ပေါ့နော်မင်းနားနဲ့မျက်လုံးကိုပိတ်ထားတာနဲ့တူတယ်ဆိုတော့ကျွန်တော်တို့ရခိုင်လူငယ်တွေကဒီအရှင်မင်းဆိုရင်ကျွန်တော်ခန်းစားချက်ကဘာလို့ဆိုတော့ဒီအမောင်ထူးထင်းမှနေရတဲ့လူတွေပေါ့အမောင်လူထင်းမှနေရတယ်ဒီဘက်မှာပြန်မကဘာမှဘာဖြစ်နေလဲဆိုတဲ့ဟာကိုမသိဘူးသူကတီးတန်းကဘာတစ်ခုမှနေရတယ်လို့ဖြစ်နေတယ်ပေါ့တက်တက်ပလန်တစ်ခုမှဖြစ်နေတယ်ဒါကိုကျွန်တော်အနေနဲ့အရန်ခန်းစားရတယ်ပေါ့နော်အဲ့လိုမျိုးဆိုမျိုးကောင်းပဲလေဒီဟာကိုစပြီးတော့လုပ်တာပေါ့ကျွန်တော်ကလက်တလောဒီရပ်ပိုင်းနေအတွင်းမှာလဲမြန်မာနိုင်ငံမှာသတင်းဌာနတွေကို live ပိတ်နေတယ်ပြီးရင်သတင်းသမားတွေကိုလည်း live လန်ဖမ်းဆီးသတင်းသမား30ကျော်လောက်ထောင်ထဲမှာအဖမ်းခံနေရတယ်ပေါ့ဆိုအဲ့လိုအချိန်မျိုးမှာကိုကဒီစုရတဲ့အတွက်ကိုကိုစိတ်ထဲမှာဘလိုမျိုးများဖြစ်မိလဲဆိုတော့ပုံမှန်အောင်ဖြစ်ဆိုရင်တော့ပထမတစ်ခါအနေနဲ့ကျွန်တော်စုရတဲ့အချိန်ပါပေါ့နော်ကျွန်တော်ကပြောတယ်ပေါ့ကျွန်တော်ဒီရခိုင်ပြည်မှာဖြစ်သွားတဲ့ဟာကိုဒါကိုရင်းနေတယ်ဆိုတော့ဒါပေမဲ့တစ်ဖက်မှာအခုလက်ရှိမှာဒီတန်တန်းမီဒီယာတွေပိတ်ခံရတယ်မီဒီယာတွေတန်တန်းသမားတွေဖမ်းဆီးရတယ်ကျွန်တော်အရင်စေမကုန်းဖြစ်တယ်ပြီးတော့ဒီကျွန်တော်တို့တဲ့မီဒီယာလော်လော်ခွန့်ကိုကျွန်တော်တို့အတန်းလေးဆုံးဒီလော်လော်မုန်းကိုရှိရမယ်ပေါ့နော်ကျွန်တော်နိုင်ငံတကာတန်းစုအတန်းတို့အခွင့်အရေးရှိရမယ်ကျွန်တော်တဒန်းသမားတွေရဲ့အခွင့်အရေးကိုလေးစားရမယ်ပေါ့ဒါကြောင့်လည်းပဲကျွန်တော်ဒီတဒန်းသမားတွေရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့လည်းဒီ Columbia Journalism Review မှာလည်းကျွန်တော်အသံရှင်ဖြစ်တဲ့ဒီ Initiative နဲ့လည်းကျွန်တော်ရေးပြီးပြီဖြစ်တယ်ပေါ့နော်လုံခေါ်ကိုင်းမဲ့တဒန်းသမားတွေကိုအခုလက်ရှိအခြေအနေမှာလည်းဘလိုမျိုးများပြောချင်လဲရှင်အတန်းနိုင်ဆုံးပေါ့နော်ကျွန်တော်တို့အတန်းနိုင်ဆုံးကျွန်တော်တို့စူးစမ်းအထောက်ရမယ်ကျွန်တော်တို့ရဲ့လက်ရှိဖြစ်ပျက်နေတဲ့ဟာကိုနိုင်ငံတကာကိုကျွန်တော်တို့ reach out ဖို့လိုတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ဒီ audience ပါပေါ့နော်ကျွန်တော်တို့မကြခံကျွန်တော်တို့ရဲ့ဒီအောင်မြင်မှုပတ်နေဆိုတာလက်တကမ်းမှာပဲရှိပါတယ်လို့